ားလုံးမင်္ဂလာပါခင်ဗျာတပတ်ချင်းစီဒိုင်းဗုဒ္ဓနေ့နှုတ်ကပတ်တော်စီစဉ် devotional စီစဉ်နဲ့ပြည်တော်မှအားလုံးကိုပြန်လည်ကြိုဆိုနှုတ်ဆက်ပါတယ်ဖခင်သခင်ဂျေဇုတော်တက်တဲ့အားဖြင့် Christmas ရာသီကတော့Christmas နေ့ကတော့ပြီးသွားပြီဖြစ်တယ်ဒီနေ့မှာတော့မိသားစုများမကြာခင်ရက်နေ့ငယ်တွင်မှာကျွန်တော်တို့နှစ်သက်ရောက်လာတော့မှမဟုတ်လို့နှစ်သက်နဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကိုစပြီးတော့မှဝေငါတက်တဲ့ခံပေးကြတာဖြစ်တယ်ယုံကြည်သူများကိုစပြီးတော့မှပြင်ဆင်ပေးကြပါတယ်မိသားစုများတစ်နှစ်ဆိုတဲ့ရက်ပေါင်း365ရက်တွင်မှာanything can happen အများကြီးပြောင်းလဲသွားနိုင်တာဖြစ်တယ်เนาะအဲ့ဒါကြောင့်မိသားစုများကျွန်တော်တို့အခုဝင်ရမယ်ဒီ2024မှာဘာတွေဖြစ်လာမလဲသင်လည်းမသိဘူးကျွန်တော်လည်းမသိဘူးဒါမှမဟုတ်ကျွန်တော်ကိုးကွယ်တဲ့ဖရာသခင်ကအိုး2024ရဲ့အဆုံးမှာရှိနေတော့ဖရာသခင်ဖြစ်တယ်အဲ့ဒါကြောင့်ဒီကနေ့အားလုံးကိုပြင်ဆင်ပြီးတော့မှ2024ကိုဝမ်းမြောက်စွာနဲ့ဝင်ရောက်ဖို့လုံးကအားလုံးပြင်ဆင်စေခြင်းနဲ့ praise the lord ဘာကြောင့်လဲဆိုတော့ဖရာသခင်ဒီကျွန်တော်တို့ပေါ်မှာအမြဲတမ်းသက်စာလေးုံနဲ့စောင့်ထင်းကွယ်ကလမ်းပြတော့ဖရာသခင်ဖြစ်တယ်လို့2023ကိုဒီအချိန်တိုင်းတိုင်းပို့ဆောင်လာခဲ့တော့ဖရာ2022မှာလည်းကာကွယ်ခဲ့တော့ဖရာ2021မှာတော့မှလည်းသက်စာရှိခဲ့တော့ဖရာသခင်အဲ့ဒါကြောင့်မိသားစုများဒီပါချမ်းစာတစ်ချက်ဒီလိုလာပါတယ်တရားဟောရာကျမ်းခန်းကြီး30အငယ်56မှာကြည်ပါတော့အသက်ရှင်ခြင်းချမ်းသာနဲ့သေခြင်းဆင်းရဲတို့ကိုသင်ရှိမှယနေ့ငါထား၏သင်သည်အသက်ရှင်၍တိုးပွားမည်ကြောင့်ကြောင်းနှင့်သင်ဝင်စားလက်တန့်သောပြည်၌သင်၏ဘုရားသခင်ထာဝရဘုရားသည်သင်ကိုကောင်းချီးပေးတော်မူမည်အကြောင်းသင်ဘုရားသခင်ထာဝရဘုရားကိုချစ်သဖြင့်နောက်တော်သို့လိုက်၍စီရင်ထုံးဖွဲ့တော်မူချက်ပြည့်ညက်တရားတို့ကိုစောင့်ရှောက်လော့ဟုမာတာဤဟာလေလုယာမိသားစုများဒီနေ့အမြဲတမ်းဖခင်သခင်ကကျွန်တော်တို့အရှိမရွေးချယ်မှုကိုအမြဲတမ်းပေးတော်ဖခင်သခင်ဖြစ်တယ်ဖခင်သခင်ကကျွန်တော်တို့ဂုတ်ပါကင်ပြတော်မှာတဲ့လုတ်ချင်ချင်မလုတ်ချင်ချင်လုတ်စေတဲ့ဘုရားသခင်မဟုတ်အမြဲတမ်းကျွန်တော်တို့ကို free choice နဲ့ free will နဲ့အမြဲတမ်းရွေးချယ်ခွင့်ပေးတာဖြစ်တယ်မိသားစုများ2024ဒီငါအတွက်ငါမိသားစုအတွက်ငါအသင်းတော်အတွက်အိုးငါရဲ့အနာဂတ်အတွက်အကောင်းဆုံးဖြစ်မဲ့နဲ့ကျမ်းမာမဲ့နဲ့တားရွေးကောင်းစားမဲ့နဲ့တားရွေးအောင်မြင်မဲ့နဲ့ဖြစ်တယ်လို့ယေရှုခရစ်တော်အားဖြင့် we won can ကြွေးကြော်ရဲတယ်ဆိုရင်သင်ရဲ့အသက်တာမှာဖြစ်ကိုဖြစ်လာမှာဖြစ်တယ်အဲ့ဒါမှမဟုတ်ဘဲနဲ့2024ကျရင်ဘာများဖြစ်မလဲစိုးရိမ်တယ်ဆိုရင်သင်ရဲ့စိုးရိမ်မှုအပေါ်မှာဝိညာဉ်ဆူစာရမ်းနေပြီးတော့မှနေရယူစီးနေပြီးတော့မှသင်ရဲ့2024ကိုစိုးရိမ်ခြင်းနဲ့သင်ကိုဆက်ပြီးတော့မှဆွဲခေါ်သွားမှာဖြစ်တယ်ဖျားသခင်သားသမီးများသည်ယေရှုအားဖြင့်အသွေးတော်အားဖြင့်သိုးတငင်အားဖြင့်အောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်တယ်ဟာလေလုယာ2024ဒီသင်နဲ့သင်ရဲ့မိသားစုတဲ့တာရွတ်အောင်မြင်မဲ့နဲ့တာရွတ်ကျမ်းမာမဲ့နဲ့တာရွတ်ကောင်းစားမဲ့နဲ့အိုးတာရွတ်ဝမ်းမြောက်ရမဲ့နဲ့ဖြစ်ပါတယ်ယေရှုနာမနဲ့သင်တို့အတွက်ကြွေးကြော်ပေးခြင်းပါတယ်ဘာကြောင့်လဲကိုယ့်ရဲ့အသွေးအသားအရာဆိုရင်တော့ကျွန်တော်ဘာမှမဆွမ်းဆောင်နိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ဒီဘယ်သူအแทးမှာရှိနေတယ်လဲဘယ်သူအားဖြင့်အသက်ရှင်နေတယ်လဲဘယ်သူအဖို့လုံးကအသက်ရှင်နေတယ်လဲဆိုတာအမြဲတမ်းယုံကြည်သူများကသိဖို့ရည်ကြီးတယ်ကျွန်တော်အသက်ရှင်ခြင်းဒီယေရှုခရစ်တော်အားဖြင့်ဖြစ်တယ်ကျွန်တော်ရဲ့လှုပ်ရှားခြင်းဒီယေရှုခရစ်တော်အားဖြင့်ဖြစ်တယ်ကျွန်တော်ရဲ့ဝင်ရမယ့်2024ဒီယေရှုရဲ့ဘုန်းတော်ဖို့လုံးကဒါလည်းကျွန်တော်ဝင်ရအောင်မှာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒီယေရှုခရစ်တော်ဖခင်သခင်ကကျွန်တော်တို့ကိုဆက်ပြီးတော့မှအောင်မြင်ခွင့်ပေးအောင်မှာဖြစ်တယ် praise the lord 2023မှာအများကြီးကျွန်တော်ကြုံခဲ့ကြတယ်2022မှာအများကြီးကြုံခဲ့ကြတယ်ဒါပေမဲ့ဘလာဘာပဲကြုံခဲ့ကြုံခဲ့ဖခင်သခင်ကကျွန်တော်တို့ကိုဘတော်မှမစွန့်တော့ဖခင်သခင်ဖြစ်တယ်ဒီနှစ်သက်ရောက်လာရောက်ခါနေတိုင်းရောက်ခါနေတိုင်းမှာကျွန်တော်ဆိုရင် personally I get excited ဖြစ်တယ်ဘာကြောင့်လဲဆိုတော့တနစ်ဝင်လာတဲ့အခါမှာဒီရက်ပေါင်း360ကျော်မှာဖယားသခင်ကလည်းမမြင်ဘူးတော့ကောင်းကြီးတယ်မရောက်ဘူးတော့level တွေပြည့်မခံစားဘူးတော့သူ့ရဲ့ကောင်းမြတ်ခြင်းတွေများစွာတနစ်အမြဲတမ်းခံစားစေတာမဟုတ်လို့ဒီကနေ့ဒီနှုတ်ကပတ်တော်ကိုနားထောင်တော်မိသားစုများသင်ဘယ်နေရာနဲ့ပဲနားထောင်သင်ရဲ့အသက်တာကိုပြန်လည်စဉ်းစားကြည့်ပါသင်ရဲ့အသက်တာကိုပြန်လည်စဉ်းစားကြည့်ပါရက်ပေါင်း360ကျော်မှာဖယားသခင်ကောင်းခြင်းနဲ့မကောင်းခြင်းဘယ်ဟာပုံများလဲအမြဲတမ်းချင်းချင်းပါအမြဲတမ်းဖယားသခင်ကောင်းမြတ်ခြင်းကအမြဲတမ်းတာလို့ပါတယ်ဟာလေလုယာအဲ့ဒါအကြောင်းမိသားစုများ2024အတွက်ကြိုတင်ပြီးတော့ပြင်ဆင်စေခြင်းနဲ့ဖယားသခင်ကသင်ယုံကြည်သည်နဲ့အညီယုံကြည်သည်နဲ့အညီသင်၌ဖြစ်စေမယ့်ဖယားသခင်ဖြစ်တယ်သင် positive ကိုယုံကြည်သလား negative ကိုယုံကြည်သလား2024တွေသင်အတွက်တာရွေးမိသားစုတိုင်းဝမ်းမြောက်ခြင်းတာရွေးလွတ်မြောက်ခြင်းတာရွေးကောင်းစားခြင်းအိုးအရာရာမှာခန္ဓာစိတ်ဝိညာဉ်မှာတာရွေးကောင်းစားခြင်းပဲတော့သင်ယုံကြည်တယ်ဆိုယုံကြည်သည်နဲ့အညီယေရှုခရစ်တော်အဖင်ဖယားသခင်ကသင်အတွက်လှုပ်ဆောင်ပေးဖို့လုံးကအစင်းသင်ဖြစ်တာဖြစ်တယ်ဖယားသခင်ကျွန်တော်မယုံနိုင်တဲ့ဥစ္စာကြီးကိုအတင်းတော့လှုပ်ပေးမှာမဟုတ်အဲ့ဒါကြောင့်ဖယားသခင်အားဖြင့်ယေရှုခရစ်တော်အားဖြင့်အရာအလုံးဖြစ်နိုင်တယ်ဆိုတာယုံကြည်ပြီးတော့မှ2024ကိုပြင်ဆင်စေခြင်းနဲ့မိသားစုများပြင်ဆင်စေခြင်းပြင်ဆင်ပါ
လက်ရှိဝါနေခြင်းတွေဂျုံကောင်းဂျုံနေမယ်လက်ရှိနာမကျန်းဖြစ်ကောင်းဖြစ်နေမယ်လက်ရှိအခြေအနေကတင်းရဲ့ဇာနာတိုင်းဖြစ်ချိန်မှဖြစ်မယ် it's okay ဒါပေမဲ့မကြခင်ရက်အနည်းငယ်တွေးမှာကျွန်တော်ဝင်ရတော့မယ့်2020လေးအတွက်ကြိုးတင်ပြီးတော့မှတင်းရဲ့ mindset ကိုပြင်ဆင်ပါအဲ့ဒါကြောင့်ယောမအခန်းကြီးစနစ်ထဲမှာတမန်တော်ရှင်ပေါလုကဂျာနာဂျာနာမှာပြောထားဘူးကျွန်တော်ရဲ့အသက်တာမှာအမြဲတမ်းကျွန်တော်ရဲ့ဟောအမြင်တွေကျွန်တော်ခံစားချက်တွေအော်ကျွန်တော်ရဲ့စိတ်နေစိတ်ထားတယ်အမြဲတမ်းအသက်ပြုတ်ပြင်ဖို့လူသက်တမ်းလူသက်တမ်းအမြဲတမ်းဖြစ်ဖို့ပြောထားတာကတခြားကြောင့်မဟုတ်ဘူးကျွန်တော်ရဲ့ခံစားရတဲ့အပြင်ပန်းခံအမြင်ရသောကောင်းကြီးတဲ့အပြင်ပန်းအောင်မြင်ခြင်းတဲ့အကုန်လုံးကဘယ်ကနေလာတဲ့လဲဆိုတော့ကျွန်တော်အแทးကနေဖြစ်တည်သောယုံကြည်ခြင်းဘလို့ယုံကြည်တယ်လဲဆိုတဲ့အပေါ်နေဖြစ်တည်လာတာHallelujah, Hallelujah. အဲ့ဒါကြောင့်မိသားစုများ2020အတွက်အားလုံး excited ဖြစ်စေခြင်းနဲ့ဝမ်းမြောက်စေခြင်းနဲ့ယေရှုခရစ်တော်အားဖြင့်တကယ်ပဲရဲရင်တော်မျောလင့်ခြင်းရှိစေခြင်းနဲ့မိသားစုများရဲရင်တော်မျောလင့်ခြင်းရှိစေခြင်းနဲ့2024ကြာရင်မိသားစုများကျွန်တော်ကိုယ်တိုင်ကအစသင်ကောမခံစားဘူးတော့ကောင်းကြီးတဲ့ဘုရားသခင်ပေးမှာဖြစ်တယ်မရောက်ဘူးတော့ level တွေဘုရားသခင်ရောက်ခွင့်ပေးမှာဖြစ်တယ်အိုးသင်မထီတွေ့မကိုင်းတွေ့ဖူးတော့အော်အရာတွေနဲ့ဖယားသခင်အသင်ကိုဆက်ပြီးတော့မှပို့ဆောင်မှဖြစ်တယ်။ဘာကြောင့်လဲ?ဖယားသခင်ကကျွန်တော်တို့အတွက်အမြဲတမ်းအကောင်းဆုံးကြံစီတော့ဖယားသခင်ဖြစ်တယ်။ဖယားသခင်ကပြောထားပြီးသား"သင်တို့ဒီအပြစ်နဲ့ပြည့်တော့မကောင်းသောလူသားဖြစ်တာအဖြစ်နေပေမဲ့လည်းသားသမီးတွေကမုတ်ကိုတောင်းတယ်ဆိုရင်ကြောက်ပေးမလို့မရှိဘူးတဲ့။ငါးကိုတောင်းမယ်ဆိုမွေပေးမလို့မရှိဘူးတဲ့။အဲ့ဒီထက်ကောင်းခင်ပုံမှာရှိတဲ့"သင်တို့ရဲ့ဖခင်သခင်ကသင်တို့အတွက်အကောင်းဆုံးကြံစီတယ်လို့ယေရှုခရစ်တော်ဖခင်သခင်ကကျွန်တော်ပြောထားပြီးသားဖြစ်တယ်မိသားစုများသင်ရဲ့တကယ်ချင်းတွေကသင်ကိုချစ်တာတဲ့သင်ရဲ့မိသားစုတွေကသင်ကိုချစ်တာတဲ့အိုးကြံတဲ့လူတွေကသင်ကိုချစ်တာတဲ့ယေရှုကသင်ကိုအသက်ပေးပြီးတော့မှသင်ကိုချစ်တာဖြစ်တယ်အသက်နဲ့အသွေးနဲ့သူ့ရဲ့ဘဝတစ်ခုနဲ့လဲလှယ်ပြီးမှတော့သင်အတွက်ဘာမှမနှမြောဘူးဖြစ်တယ်သင်ရဲ့ကောင်းစားခြင်းဘက်ကိုပဲစဉ်းစားပေးတော့ဖခင်သခင်ဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်ထိုယေရှုခရစ်တော်အားဖြင့်သင်ဒီ2020လေးမှာသာအောင်မြင်အောင်မဲ့သူဖြစ်တယ်သာ၍ကျမ်းမာအောင်မဲ့သူဖြစ်တယ်သာ၍ကောင်းစားအောင်မဲ့သူဖြစ်တယ်သာ၍လွတ်မြောက်အောင်မဲ့သူဖြစ်တယ်အိုးသာ၍ဝမ်းမြောက်ပျော်ရွှင်အောင်မဲ့သူဖြစ်တယ်ဆိုတာကိုအားလုံးကအားပေးခြင်းနဲ့အားပေးခြင်းနဲ့2020လေးအတွက်ကြိုတင် ready လုပ်ပါBetter things are yet to come. Hallelujah. Better things are yet to come. အဲ့ဒါနဲ့အားလုံးကိုအားပေးခြင်းပါတယ်လို့နောက်ဆုံးညလေးဖတ်ပေးမယ်အဲ့ဒါနဲ့ဆုံးသက်ပါမယ်ကြည်ပါတော့အသက်ရှင်ခြင်းချမ်းသာနဲ့သေခြင်းဆင်းရဲတို့ကိုသင်ရှိမှယနေ့ငါထား၏သင်သည်အသက်ရှင်၍တိုးပွားမည်အကြောင်း Hallelujah ဖခင်သခင်အလိုတော်ကလေအသက်ရှင်ပြီးတော့မှ live လေးဖြစ်ပြီးတော့မှတိုးပွားဖို့ပဲလိုချင်တာဖြစ်တယ်။သင်ဒီအသက်ရှင်တိုးပွားမိအကြောင်းဖခင်သခင်ကိုချစ်ပြီးတော့မှထိုယေရှုကို focus လုပ်ပြီးတော့မှ hallelujah ပတ်ဝန်းကျင်မှာဘာတွေဖြစ်ပျက်နေတယ်လဲ focus လုပ်ဖို့မဟုတ်လူတွေကဘာပြောနေတယ်လူတွေကဘာလုပ်နေတယ်လူတွေကဘလို့အတိုက်ခိုက်နေတယ် no အဲ့ဒါအရေးကြီးတာမဟုတ်ကျွန်တော် focus လုပ်ရမှာကယနေ့တိုင်တိုင်ကျွန်တော်တို့ကိုသစ္စာလက်ရုံနဲ့ပို့ဆောင်တော့ဖခင်သခင်ကိုတန် focus လုပ်ပြီးတော့သွားဖို့ပဲဖြစ်တယ်တိန်တိုင်းကိုပဲ focus လုပ်ဖို့ပဲဖြစ်တယ် hallelujah ဣတိလလူမျိုးများကသူတို့တိန်တိုင်းကို focus လုပ်ပြီးတိန်တိုင်းရွှေ့တဲ့ချိန်ကျရင်ရွှေ့တဲ့တိန်တိုင်းနားတဲ့ချိန်ကျရင်နားတယ်ဘယ်သူရန်သူကမှသူတို့ကိုထိခိုက်လို့မရဘူးအဲ့ဒါလိုပဲ2024ကျရင်တင် focus လုပ်ရမှဒီပတ်ဝန်းကျင်မှာလူတွေကဘာလုပ်တယ်လဲလူတွေကဘယ်လိုပြောတယ်လဲလူတွေကဘယ်လိုတိုက်ခိုက်တယ်လဲအိုးဘာတွေဖြစ်ပြန် no ကျွန်တော်တို့အာယုံဆိုက်ရမှဒီကျွန်တော်တိန်တိုင်းဖြစ်တော့ထိုယေရှုခရစ်တော်ဘုရားသခင်ကို focus လုပ်ပြီးတော့မှသူ့အားဖြင့်အရာအားလုံးဖြစ်လာမယ်ဖြစ်နိုင်တယ်ဆိုတော့ကျွန်တော် focus နေတူ၍2024လေးဒီတင်နဲ့တင့်မိသားစုအိုးတင်နဲ့ပတ်သက်တော်သူများအတွက်ကောင်းစားတော်နဲ့ချမ်းမာတော်နဲ့ပျော်ရွှင်တော်နဲ့အောင်မြင်တော်နဲ့ဖြစ်လာမှာဖြစ်တယ်ဆိုတာကိုဒီများလောက်နဲ့ပဲအားပေးတိုက်တွန်းခြင်းပါတယ်ခွန်အားဖြစ်တဲ့ဆိုရင် share ပေးပါလာမယ့်ပတ်ဗုဒ္ဓနေ့ဒီချိန်ပြန်တွေ့ရအောင်ရောက်တိုင်းဖခင်အထုပဲကောင်းချီးပေးပါစေ